ဝိညာဉ်နဲ့ခန္ဓာဖြင့်ရေတွဲခြင်းတို့ရောက်ပါသည်တကဝါဒီဝိညာဉ်နဲ့ခန္ဓာဖြင့်ရေတွဲခြင်းတို့ရောက်ပါ၏တကဝါဒီအရှင်ဗရဝါဒီမနောဝိညာဉ်သည်ဝိညာဉ်နဲ့ခန္ဓာဖြင့်
ရေတချင်းတို့ရောက်ခဲ့သားမူတို့ကြောင့်ကြောင့်မနောဝိညာဉ်ကိုဝိညာဉ်နဲ့ခန္ဓာခြင်းရေတဲ့အာဤဟူ၍ဆိုသည်190နှစ်ပရဝါဒီနွာလာ၎င်းတို့ကိုကျိုးပြင်တော်၎င်းသရေလုံးပြင်တော်၎င်းပေါင်းယုံစီတာအကုန်တကဲ့သို့တော်၎င်းသောဟုတ်ကိုဆိုင်ဖြင့်သိယူထဲ့တာအတကဲ့သို့၎င်းခွေကိုတောက်ခွေချီကျိုးဖြင့်သိယူချီတာအတကဲ့သို့၎င်းဤသူပင်တို့တရားတို့ကိုတို့တရားတို့ဖြင့်ပေါင်းယုံရည်တဲ့အကုန်တလောသကဝါဒီအရှင်ဘရဝါဒီကျိုးဖြင့်တော်၎င်းသရေလုံးဖြင့်တော်၎င်းနွားနေကောင်တို့ကိုပေါင်းယုံချီတာအခဲ့ကုန်မူဆိုင်အုပ်ရှင်ဆံကိုသိယူထဲ့တာအခဲ့ပါမူခွေးကိုတောက်ရင်ပေါင်းယုံချီတာအခဲ့ပါမူသွဲကြောင့်ရောင်းအကျိုးတော်တရားတို့ဖြင့်ပေါင်းယုံရည်တဲ့အကုန်တော်အကျိုးတော်တရားတို့သည်ရှိကုန်၏ဟူ၍ဆိုသည်ဤသင်္ကဟိတဂထာတိဤ